ကဲဒီနေ့မှာတော့ကျွန်တော်တို့မှတ်တမ်းဆိုတာဘာလို့ထားချင်တာလဲဆိုတော့မိခွန်းကျွန်တော်တို့ဖြည့်ဖို့အတွက်ပေါ့နော်မဖြည့်ခင်မှာကျွန်တော်တို့တမိုင်းကိုအရင်လန့်ကြည့်တာပေါ့နော်ဒီလွန်ခဲ့တဲ့ဒီနောက်ပုံမှာတွေ့တဲ့ကျွန်တော်တငယ်ချင်းနဲ့ဒါလွန်ခဲ့တဲ့နှစ်ပေါင်း30ကလေးကကျွန်တော်တို့က30လောက်ကလေးကတူငားများခဲ့တဲ့တငယ်ချင်းတွေပေါ့နော်တချို့ကောင်တွေကအမှအထဲမှာပါတဲ့ကောင်တွေကမွေးတော့မမွေးသေးဘူးတချို့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့အဲ့တုန်းကဘယ်လိုမျိုးလဲဆိုတော့အဲ့တော့ငါးများဆိုတာငါးများတာတို့တလားတစ်ခါငါးများတော့မဟုတ်ကျွန်တော်ကတနွေလုံးများတာຫນွေရသည်ဆိုကြောင်းဖွင့်ရင်တော့မှခိုးပြီးတော့ငါတော့များကြတာအဲ့လိုမျိုးငါးများခဲ့တာပေါ့နော်ကျွန်တော်တို့ကအဲ့လောက်ထိကိုယူသွခဲ့တာပေါ့နော်အဲ့ချိန်မှာကျွန်တော်တို့ကငါးများရင်လည်းဓာတ်ပုံရိုက်လို့မရဘူးဗျာတေးလေးတွေများတော့ပေါ့နော်နည်းနည်းကြီးလာတော့အကောင့်ကြီးတွေမိတယ်ဗျာကျွန်တော်တို့အဲ့လိုမျိုးပေါ့ကျွန်တော်ငါးကတ်မှာအမှပုံထဲမှာတွေ့တဲ့အတိုင်းအမှအနောက်မှာငါးကတ်အဲ့ငါးကန်ကြီးကဘယ်လောက်ကြီးလဲဆိုရင်ဧကပေါင်းကျယ်ကြီးပဲကျွန်တော်နီးစက်ဆုံးပြောကြရင်ဖတ်အမှာရှိတဲ့ကတ္တရာလောက်ရှိတယ်အဲ့ငါးကန်ကြီးကအဲ့သူတို့ဆိုနှစ်ချို့ကြီးတွေပေါ့ဗျာအဲ့မှာကျွန်တော်တို့ဆိုငရမ်းနေဆိုပြီးတာနှစ်ပိတ်တာသုံးပိတ်တာကောင်းနေအဲ့တော့ဖားနေပေါ့နော်ဖားနေပြစ်ပြီးတော့များတာပေါ့နော်အဲ့လိုမျိုးလို့စီခွန်းနဲ့အဲ့လိုတွေတမိုင်းနေရှိခဲ့ပဲအဲ့မှာကြီးလာတော့နည်းနည်းကြီးလာတော့အဲ့ထက်ကကျွန်တော်မဟုတ်တော့ကျွန်တော်တငယ်ချင်းတွေမှာသူတို့ဆိုရင်လည်းအမှာဘလူးချောင်းထဲမှာငါးတွေများတယ်တချို့ပွန်ချောင်းထဲမှာငါအကြီးတွေမိခဲ့တယ်ဒါပေမဲ့ကျွန်တော်တို့မှာတမိုင်းမရှိဘူးငါငယ်တော့ငရံကြီး3ပိတ်တာအရှိ3ပိတ်လောက်ကောင်းနေငါမိခဲ့တယ်ဆိုပြောလို့မရဘူးဒါပါဇက်ရဆိုရင်ပဲရဆိုရင်ဖြစ်သွားပြီတမိုင်းမတွေ့ဘူးကွာကျွန်တော်တို့အခုခေတ်ဖုန်းတွေလည်းပေါ်လာပြီဆိုတော့တမိုင်းတွင်ဖို့တဲ့ကျွန်တော်တို့စူးစမ်းရပါတော့ပြုစုရမယ်ဖမ်းမှာပဲဆိုပဲထားလိုက်ပါတော့ဖမ်းမှာဆိုလည်းအဲ့လိုတန်လွင်မြင့်မှာရင်တော့ဆိုငါဘလောက်ပေါ်လဲဆိုရင်အစကိုပြစ်ချအကြိုက်ဆောင်ကြမလို့ငါတန်50ပိတ်တာကောင်းနေပိတ်တာ20ကောင်းနေရမ်းမိကြကျွန်တော်ဒီဗီဒီယိုကြည့်တဲ့ထဲမှာလဲသူတို့တွေပါလိမ့်မယ်ဘာလို့ဆိုတော့ဖမ်းမှာရင်တော့ငါရမ်းပေါ်ခဲ့တာဟောဒါပေမဲ့လည်းပြောတာဗဇက်ရဆိုရင်ဖြစ်သွားရင်ငါပိတ်တာ30မိတယ်40မိတယ်ဒါရဆိုရင်ပဲမျက်လုံးတစ်လုံးပဲပကံပြားလောက်ရှိတယ်တို့ဘာလို့ညခေါင်းတစ်လုံးပဲ46ပိတ်တာတို့ရှိတယ်ထားလိုက်အဲ့ဒါတွေကဘာမှတမ်းမှမရှိဘူးကျွန်တော်တို့နိုင်ငံမှာအဲ့လိုမှတ်တမ်းလုပ်ဖို့အတွက်အခွင့်အရေးအခုရလာပြီနော်ကျွန်တော်တို့ဖုန်းတွေသုံးခွင့်ရတယ်ဓာတ်ပုံတွေရိုက်လို့ရတယ်မှတ်တမ်းတင်ချမယ်ကျွန်တော်တို့ဒါကျွန်တော်ပြောတဲ့ဒိဗ္ဗေကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့လည်းအများကြီးများခဲ့နှစ်ပေါင်း30များတဲ့ထဲမှာအကြီးဆိုလည်းပါခဲ့တယ်ဗျာဒါပေမဲ့ဘာမှလုပ်လို့မရအောင်ပုံမှန်မှမရှိတာလေအခုကျွန်တော်တို့အလုပ်မဲ့ဟာကျွန်တော်အခုငါများတဲ့ပိုက်ကိုနဲ့များလို့မြင်ပိုက်ကိုတို့ပိုက်တို့မိုင်းတို့စေးချတာတို့ဘာလို့နဲ့မရဘူးဗျာကျွန်တော်ငါများတဲ့တီးတတ်ပေါ့နော်မိခဲ့တဲ့ဟာတွေကိုအစာနဲ့များရင်အကြီးဆုံးမိတဲ့the group ပေါ့နော်ကျွန်တော်အယုတ်နဲ့များတို့အကြီးဆုံးမိတဲ့ဟာ the group အဲ့လိုမျိုးပုံစံနှစ်ပိုင်းနဲ့ကျွန်တော်တို့အကြီးဆုံးမိတဲ့တမိုင်းကိုကျွန်တော်တို့လုပ်မှာပေါ့နော်အဲ့လိုမျိုးပုံစံကျွန်တော်အခုစုဆောင်းထားတဲ့ပုံတွေ comment လာပေးတဲ့ပုံတွေကိုကျွန်တော်တို့စုကြမယ်စုပြီးတော့တစ်ပတ်တစ်ခါပုံတေးသေးကြီးကျွန်တော်အကုန်တင်မယ်အဲ့ဒီထဲမှာ3လလောက်ကြာတဲ့အချိန်မှာကျွန်တော်တို့ကတကယ်အစစ်အမှန်အကြီးဘယ်လိုမိခဲ့တာလဲဆိုတာတဖြည်းဖြည်းပေါ်လာမို့နော်မတန်မရှိတော့ဒါမတက်နိုင်ဘူးဗျာမတန်ရှိတဲ့လူတော့စရင်ဝင်သွားတာပေါ့ကျွန်တော်တို့လည်းအခုမှပြန်လောက်အောင်စရင်ဝင်အောင်ကိုမိတဲ့ငါ့ကိုအရှိဘယ်လောက်ရှိလဲအနှိမ်ဆုံးကတော့အရှိဘယ်လောက်ရှိလဲလုံးပဲဘယ်လောက်ရှိလဲအလေးချင်းဘယ်လောက်ရှိလဲအဲ့လိုတိတိကျကျဆိုရင်တော့ပို့တော့ကောင်းတာပေါ့ဗျာအဲ့လိုမျိုးเนาะကျွန်တော်တို့အဲ့ဒါကိုလောက်ကြမယ်ငါတို့ကတော့တင်စရာအကြောင်းမရှိပါဘူးကွာခုဖီးနဲ့ကိုပဲငါများတာဗာဒီတိုင်းပဲပြောသဘောပဲကိုတမိုင်းနဲ့ကိုပဲလေနော်โอเคနော်ကျွန်တော်တို့ကတမိုင်းတော့တဲ့အောင်ဆယ်လီလည်းမဟုတ်ပေမဲ့ကျွန်တော်တို့ကငါမိတဲ့ကိုနောက်နှစ်ပေါင်း20 30ကြာလို့ရှိရင်ငါတွေအရန်ရှားပြီဗျအချင်းချင်းကျွန်တော်တို့ပြန်ကြည့်ပြီးတော့ကိုဖီးနဲ့ကိုပေါ့ဗျာနော်ဝါသနာဆိုတော့အတိုင်းပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့စလိုက်ကြအောင်ကျွန်တော်တို့တေချာလေးကိုမှတ်တမ်းတင်မိလို့ရှိရင်အကြီးဆုံး size ဆိုရင်တေချာလေးမှတ်တမ်းတင်ကြအောင်ဗျာโอเค